ဒီယာဒီအီတလီစီးရီးအကြိမ်ပွဲမှာရလဒ်တွေကောင်းနေတဲ့နာပိုလီယာစနေနေ့ကပွဲမှာလည်းချီအိုကိုနှစ်ဂိုးပြန့်နဲ့အနိုင်ယူနိုင်ခဲ့ပါတယ်။ဂျာရဲ့ပွဲမှာဂျီနိုအာနဲ့ဂိုးမရှိသေးကြခဲ့တာကြောင့်အခုပွဲမှာအင်ရှင်နာပိုလီအသင်းအယုံဆိုင်ကစားခဲ့ပါတယ်။ဒါကြောင့်လည်းပထမပိုင်းမှာနဲ့တိုက်စစ်မှုဂဗီယာဒီနီနဲ့ကွင်းနယ်လူဟမ်စစ်တို့ကအနိုင်ဂိုးတွေသွင်းယူနိုင်ခဲ့ပါတယ်။အစောပိုင်းပွဲမှာဦးဆောင်သူဂျူပင်တက်ကလည်းဝေကွင်းမှာပါလာမိုကိုတကိုးတည်းနဲ့အနိုင်ရခဲ့တာပါ။ဒါကြောင့်စီးရီး6ပွဲစီကစားပြီးမှဂျူဗင်တက်က15မှတ်နဲ့ဆက်လက်ဦးဆောင်နေသလိုနာပိုလီကလည်း14မှတ်နဲ့ဒုတိယနေရာကနေဖိအားဆက်ပေးနိုင်နေပါတယ်။ကျွန်တော်နေလင်ပါ။